မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဂရီနီပြည်ရှမ်းပြည်နယ်ဆက်ဖဲခုံမြို့နယ်တဲကစေယုံတယုံကိုစစ်ကောင်စီတပ်ကဘုံကျဲတက်ခိုက်ခဲ့ပါတယ်။ကရင်မျိုးသားအစည်းအုံ KNU တပ်မဟာ9နေမြေတဲကအရက်သားတွေနေထိုင်ရာနေရာကိုစစ်ကောင်စီတပ်ကဒရုန်းတွေနဲ့ဘုံသီးရာချီကျဲချခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မြစ်နားဗမော်လမ်းမပေါ်မှာရှိတဲ့ဒုံးတက်အပါစစ်ကောင်စီတပ်ရဲ့ထောက်ပို့တပ်စခန်းတစ်ခုဖြစ်တဲ့နုံလက်တပ်စခန်းကြီးကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်တောင်ကြီးမြို့မှာစစ်မှုထမ်းခေါ်ယူမှုအတွက်ဘာတွေလှုပ်ဆောင်နေကြပြီလဲဆိုတာနဲ့ပြည်သူစစ်မှုထမ်းဥပဒေရိုက်ခတ်မှုတွေကြောင့်မွန်ပြည်နယ်မှာရှိတဲ့အကြီးစားအလက်စားစီးပွားရေးလုပ်ငန်းတွေကိုဘလို့ထိခိုက်မှုတွေရှိနေပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်နဲ့ဂရီနီဘီခေါ်ကရားပြည်နယ်နဲ့စတေတာဖဲခုံမြုပ်နယ်အတွင်းကဆေးရုံတရုံကိုမတ်လ22ရက်နေ့မနေ့ဆယ်နိုင်ဝင်းကျင်မှာစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်ဖဲခုံမြုပ်နယ်လက်ဤရွာမှာရှိတဲ့ဆေးရုံကိုစစ်ကောင်စီကလေကြောင်းနဲ့လေးကြိမ်တိုက်ခိုက်ခဲ့လို့ဆေးရုံအဆောက်အုံတွေလည်းထိခိုက်ပျက်စီးသွားတယ်လို့လူထိခိုက်ဒဏ်ရာရှိတာတွေလည်းရှိပါတယ်ထိခိုက်ဒဏ်ရာရှိမှုအခြေအနေအသေးစိတ်ကိုရှမ်းတန်းတော်စင်ကဆက်လက်မြင်းများနေဆဲဖြစ်ပါတယ်လက်ရှိစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်ခဲ့တဲ့လက်ဤရွာမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီဘက်ကအကြောင်းမဲ့လေရင်နဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဖဲခုံစီရေးတည်င်းရင်းမြစ်တွေကပြောပါတယ်တပင်ပင်လောင်းမြို့နယ်မှာလည်းမဟာမိတ်ပူးပေါင်းတော်လှန်ရေးရင်အားစုတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲဖြစ်ပွားနေဆဲဖြစ်ပါတယ်ကရင်မျိုးသားအစည်းအုံ KNU ဖာပွန်ခရိုင်တမဟာငါအုတ်ချုပ်နယ်မြေထဲမှာရှိတဲ့အရက်သားပြည်သူတွေနေထိုင်ရာရွာတွေကို၂ရက်အတွင်းစစ်ကောင်စီတပ်ကဒရုန်းပုံသီးအလုံးကြီးပေါင်း200ကျော်ကျဲချတိုက်ခိုက်ခဲ့တယ်လို့တမဟာငါကထုတ်ပြန်ပါတယ်ဖပုံခရိုင်ဘူးတူမြို့နယ်မေကလောကျေးရွာအုပ်စုထဲမှာရှိတဲ့ဘော့ထာရွာအတွင်းအပြင်နဲ့လူသွားလမ်းပေါ်တွေကိုစစ်ကောင်စီတပ်ကမတ်လ20ရက်နေ့မှာဒရုန်းနဲ့3ကြိမ်ပြန်ဝဲပြီးဘုံသီး28လုံးကျဲချသွားခဲ့တယ်လို့ဒွေလိုမြို့နယ်မထောကျေးရွာအုပ်စုစောကလီလိုရွာတွေကိုလည်းဒရုန်းနဲ့ဘုံသီး10လုံးကျဲချတိုက်ခိုက်ခဲ့ပါတယ်အဲ့ဒီနေ့မှာပဲဖာပွန်ခရိုင်လူတော်မြို့နယ်ဘောတိထာကျေးရွာအုပ်စုထဲမှာရှိတဲ့ထူမော်ဒယ်တာဒိုထာနဲ့နီဒိုထာရွာတွေကိုစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံသီး138လုံးထပ်မံကျဲချခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စကိုင်းတိုင်းကလေးမျိုးမြောက်ပိုင်ပြင်းခုံလေးရွာကိုစစ်ကောင်စီတပ်ဖွဲ့ကမတ်လ19ရက်နေ့ကစပြီး3ရက်ဆက်တိုက်မီတင်ရှို့နေပါတယ်။အင်အား60ဝန်းကျင်လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာပြင်းခုံလေးရွာကအိမ်တွေကိုမတ်လ19ရက်နေ့ညနေ3နာရီအချိန်မှာစတင်မီရှို့ခဲ့ကြပြီးမတ်လ21ရက်နေ့မနေ့ပိုင်းအထိ3ရက်ဆက်တိုက်မီလိုက်ရှို့နေတာဖြစ်တယ်လို့ကလေးမျိုးခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ကမတ်လ18ရက်နေ့ကလည်းပြင်းခုံလေးရွာထဲမဝင်ခင် drone ဘုံးတီးတွေနဲ့အသုံးပြုပြည်သူနေအိမ်တွေအပေါ်ပစ်ချတိုက်ခိုက်တဲ့အပြင်လက်နက်ကြီးနဲ့အကြိမ်ပေါင်းများစွာလဲပစ်ခတ်ခဲ့တာကြောင့်နေအိမ်အများအပြားပျက်စီးခဲ့ပါတယ်မတ်လ16ရက်နေ့ကလည်းစစ်ကောင်စီတပ်ဖွဲ့ကပစ်ခတ်တိုက်ခိုက်တဲ့လက်နက်ကြီးကြောင့်ပြင်းခုံလေးရွာထဲက10နှစ်အရွယ်ကလေးငယ်တယောက်ပါဝင်ဒိရခံ3ယောက်သေဆုံးပြီးအနည်းဆုံး5ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်တနင်္သာရီတိုင်းတနင်္သာရီမြို့နယ်ထဲမှာရှိတဲ့ကျေးရွာတရွာတဲကိုမနေ့ကမနေ့ကစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်စစ်ပေးဆောင်အမျိုးသား၂ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်စစ်ကောင်စီရဲ့အမှတ်996ချင်းမြန်တပ်ရင်းကနေ3မိုင်နီးပါးကွာဝေးတဲ့ရမ်းဖို့ရွာတဝိုက်လက်နက်ကြီး10လုံးထပ်မနေ့ရန်တမ်းပစ်ခတ်ခဲ့ရာကနေစစ်ပေးဆောင်တွေနေထိုင်တဲ့တောတဲကိုလက်နက်ကြီးတစ်လုံးကြားရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အသက်60ဆယ်ဝန်းကျင်အရွယ်ဆစ်ဆောင်အမျိုးသားတွေဖြစ်တဲ့ဥရွှေဝင်းနဲ့ဥဝင်းအေးတို့ဟာခေါင်း
စီကုံနဲ့ခန္ဓာကိုယ်တွေမှာလက်နက်ကြီးကြီးစားထိမှန်ဒဏ်ရာတွေရရှိခဲ့ကြပါတယ်။လက်နက်ကြီးထိမှန်ဒဏ်ရာရရှိခဲ့တဲ့အဲ့ဒီစစ်ပေးဆောင်အမျိုးသား၂ယောက်ဟာအသက်အန္တရာယ်ဆိုးရိမ်ရတာကြောင့်ဒေသခံပြည်သူလူထုတွေရဲ့အကူအညီနဲ့နှိစက်ရာစီကုတရေးနေရာတွေကိုပို့ထားရပါတယ်။ဒေသခံတွေရဲ့ပြောပြချက်အရတော့ရမ်းဖို့ရွာမှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲအရသာပြစ်မှတ်တွေအပေါ်အကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုတွေကျူးလွန်ခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမြစ်ကျနပုံမလမ်းမပုံမှာရှိတဲ့ဒုံတက်အပါဝင်စစ်ကောင်စီတပ်ရဲ့ထောက်ပို့တပ်စခန်းတစ်ခုဖြစ်တဲ့နုံမလန့်တပ်စခန်းကြီးကို KIA နဲ့ပူးပေါင်းအဖွဲ့တွေကမတ်လ21ရက်နေ့တရက်ထဲမှာပဲတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးဟာပြောပြထားပါတယ်နုံမလန့်တပ်မှာခမရ438တပ်ရင်းနဲ့ခမရ616ဒုံတက်နှစ်ခုထဲရှိနေရဖြစ်ပြီးတော့မနေ့ကည9:00လောက်မှာတန်တဲ့တက်လုံးကိုတိမ့်ပိုင်နိုင်ခဲ့တယ်လို့ KNA နဲ့နှိစက်တဲ့နုံလန့်ဒေတာခန့်အမျိုးသားတယောက်က KNG ကိုပြောပါတယ်။ဆိုတာအန်တီနုံလန့်ကနုံလန့်ဒပ်ကနဒီနုံလန့်တက်ကတည်ရင်ခု438နဲ့616ကိုတော့မနေ့ကအပြည့်တိမ့်ပိုင်လိုက်နိုင်ပြီလို့ပြောတာပေါ့။ဒီစစ်တပ်ကငနရီလောက်မှတော့မဟုတ်ဘူး3နာရီလောက်ကလေးနဲ့တင်ရပြီ။ဒါပေမဲ့ထပ်ပြေးလာတဲ့သူတွေကိုပြန်လိုက်ပြီးတော့9နာရီ10မိနစ်လောက်မှညင်းတယ်။ခဏနာရီလောက်မှပဲအဲဒီကထွက်ပြေးလာကြတယ်ဆိုပြီးအကြောင်းပြန်ကြားလာတယ်အခုတော့အပီမောင်းထုတ်လိုက်ပြီနုံလန်တက်စကန်နှစ်ခုနဲ့နောင်ကွန်အမြောက်တက်ဟာမြစ်ချနာပမော်လမ်းပေါ်ကဒုဖုံးရအနီးကျန်နေတဲ့တက်စကန်၅ခုထဲမှာပါဝင်တယ်လို့သိရပြီးတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကထိခိုက်ဒိဆုံးမှုများပြီးတပ်သွင်းကြန့်ရှိတဲ့စစ်ကောင်စီတပ်သားတွေည9နာရီလောက်မှထွက်ပြေးသွားကြတာကြောင့်စခန်းကိုတင်ပိုက်လိုက်တာဖြစ်တယ်လို့ဆိုပါတယ်တက်စကန်အကြီးတစ်ခုဖြစ်တာကြောင့်မနေ့ကတိုက်ပွဲမှာ KIA ဘက်က6ဦးကြဆုံးပြီးတော့10ဦးကျော်လောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သတင်းအရင်းမြစ်တွေကပြောပါရယ်။ KIA ကထပ်မံသိမ်းလိုက်တဲ့နုံလန့်တက်စကန်ဟာမြစ်ကျနပမော်လမ်းမပေါ်မှာ KIA တင်ပိုက်ထားပြီးဖြစ်တဲ့ဒေါ်ဖုံးရန်ခလာရတစ်လေးနှစ်တက်ရင်ဒါဆိုင်ခလာရနှစ်တုံးခွန်တက်ရင်တို့နဲ့အလားတူအရေးပါတဲ့တက်စကန်ကြီးဖြစ်တယ်လို့ဒုံတက်အထိုင်ချထားတဲ့တက်ရင်ဖြစ်ပါရယ်။ဒါပြင်နုံလန့်တက်စကန်ဟာပမော်ဘက်ကနေတင်ပို့လာတဲ့စီအင်အားအပောင်ဝင်စရိတ်ခါတွေကိုဒါဆိုင်ခလာရနှစ်တုံးခွန်တက်ရင်ကနေတဆင့်နုံလန့်တက်ရင်ထဲကိုတေပို့ယူပြီးတော့ဒေါ်ဖုံးရနဲ့ KIO လိုက်စားဘိုဟိုဌာနချုပ်နေရာဘက်ကိုထောက်ပို့ပေးနေတဲ့အရေးပါတဲ့တပ်စခန်းတွေဖြစ်ပါတယ်။ဒါနဲ့နုံလန့်စစ်တပ်ကမတုံးတော့အလို့ဘုံနဲ့ခုဒီနုံလန့်စစ်တပ်ကအဓိကတော့အလို့ဘုံကိုတော့ကူညီရဖြည့်ပေးတာတွေလို့တာပေါ့ပြီးတော့ဒေါ်ဖုံးရကနေအထက်မှာရှိတဲ့တဆင့်ခါရဘုံဖုံးပြံဘုံစီခါရီကိုနုံလန်တက်စကမ်းမအရင်တင်ပို့ပြီးတော့အထက်ကိုပြန်ပို့ပြီးတဲ့သူတို့ရဲ့ရိတ်ခါတူလောင်တဲ့နေရာတစ်ခုလည်းဟုတ်တာပေါ့နာစံနမ်ကပါမိမိကပါလည်းနိုင်နေရဲ့ဆိုရမှာမုံမောင်မျိုးနေမှာရှိတဲ့အလော့ဘုံဘက်ကိုလည်းစင်အင်အားနဲ့စီခါရီကိုနုံလန်တက်စကမ်းကနေတင်ပို့ပေးနေတဲ့တက်စကမ်းတစ်ခုအပါဝင်ဖြစ်ပါတယ် KIO လိုက်စားဘိုဟိုဌာနချုပ်အနီးတဝိုက်မှာနီပောင်20ကျော်လောက်တတန်းကြမြင့်ပြီးတဆွဲထားတဲ့စစ်တပ်ရဲ့အရေးပါတဲ့စစ်တပ်စခန်းတွင်ကင်းစင်လာပြီးတော့တိမ်ယူထားတဲ့တပ်စခန်းနေရာမှာ KIA ကအထင်ချုပ်ထားပြီးဖြစ်ပါတယ်။ရှမ်းပြည်ရဲ့မြို့တော်တောင်ကြီးမှာရှိတဲ့မြို့ပေါ်ရပ်ကွက်တချို့မှာတော့လူငယ်အမျိုးသားတွေကိုစစ်မှုထမ်းခေါ်ယူနေပြီလို့စစ်ရင်ဝင်လူငယ်တွေရဲ့မိသားစုဝင်တွေကပြောကြပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကူစောပွေးရတင်ဆက်ထားပါတယ်။တောင်ကြီးမြို့ကမြို့ပေါ်ရက်ွက်တွေဖြစ်တဲ့ရွှေတောင်ဈေးပိုင်းနဲ့ပြည်တော်သာရက်ွက်မှာမက်စတာဆက်ရှင်တွေကစစ်မှုထမ်းခေါ်ယူခြင်းဆိုင်ရာစီဝေးလို့ပြီးနောက်တရက်ွက်ကိုလူ3ဦးစီမဲနိုင်ခေါ်ယူသွားတာဖြစ်ပါတယ်။ဒီအချိန်နဲ့ပတ်သက်ပြီးပြည်တော်သာရက်ွက်မှာရှိတဲ့စစ်မှုထမ်းစီးဝေးလူငယ်ရဲ့မိသားစုဝင်တယောက်ကအခုလိုပြောပါတယ်။သူကဒီရက်ကွက်မှာပေါ့နော်ဒီရက်ကွက်မှာ၃ယောက်ရှိမှာ၃ယောက်ရှိတာလို့အဲ့ထဲမှာပါသွားခဲ့လို့ရှင်သူကအထက်ကိုတင်လိုက်မှာအထက်ကိုတင်လိုက်မှာအဲ့ဒီကလေးကြောင်တက်နေရလို့ဆိုရောလို့ပြောခါကျကြောင်တက်နေရဆိုလို့ရှင်တော့သူကတော့ဟိုစဉ်းစားပြီးမှပါ
စစ်မှုထမ်းခေါ်ယူခြင်းဆိုင်ရာအစည်းအဝေးဖိတ်ကြားစာရဲ့ပေါ်ပိုင်းမှာနိုင်ငံသားစီစီရေးကပ်ပြားမတ်ပုတ်တင်ကိုစမတ်ကက်လဲလှယ်ပေးရန်လို့ရေးသားထားပြီးစာရဲ့အောက်ပိုင်းမှာတော့စစ်မှုထမ်းဆောင်ဖို့နဲ့ပတ်သက်ပြီးဆွေးနွေးဖို့ဖိတ်ကြားခြင်းဆိုပြီးရေးသားဖော်ပြထားပါတယ်စစ်မှုထမ်းအကျုံးဝင်တဲ့လူငယ်တွေကအဓမ္မခေါ်ခံရမှကိုစိုးရိမ်ပူပန်နေကြပါတယ်ဒါကြောင့်အစည်းအဝေးကိုလူကိုယ်တိုင်မတက်တော့ပဲပြည်သားစုဝင်တွေကပဲကိုစားသွားတက်ကြတယ်လို့ဆိုပါတယ်အဲ့ဒီစီဝေးကိုတွားတက်ခဲ့တဲ့စစ်မှုထမ်းအကျုံးဝင်လူငယ်တယောက်မိခင်ဖြစ်သူကအခုလိုပြောပါတယ်ဘာသက်အမိရဲ့ပေါ့အခုကဘာလုပ်နေလဲတဲ့မိတော့တောင်းတနေလို့ခေရတာပေါ့တက်နေတယ်တက်ရည်လို့ပြောလိုက်တယ်လေဒါပေမဲ့လေသူတတိယနှင်းလို့ပေါ်တနီလို့ပြောလိုက်တယ်အဟားဟုတ်ဘူးအဲ့ဒါကသူကပါတယ်ပေါ့နော်ဒီရောက်သူတို့တရားနဲ့ဘလောက်ဆိုလဲတိတိရဲ့ကွက်ထဲမှာအဲ့ဒါပါတယ်ဖိန်းစားရဲတဲ့မိပါကိုသူ့သူ့မိဘအိုလုံးကျေးကျွတ်နေလူရဲ့တောင်ရဲ့တောင်းသားရဲ့ဆိုရင်တို့ကတက်ညာပေးတယ်တဲ့ဒါပေမဲ့အခုတော့လောဆယ်တော့တက်ညာတာနောက်ွယ်သူကဒါတော့အရင်တော့မင်းနိုင်မှာအစီဝေးကိုရှေတောင်ရက်ွက်အုပ်ချုပ်ရေးမှုယုံနန်းအောင်ကေဟာနဲ့အခြေခံပညာထက်တန်းကြောင့်အမကကိုတို့မှလုံမှဖြစ်ပြီးမတက်တဲ့အိမ်ထောင်စုတွေကိုဖုံးဆက်အကြောင်းကြားပြီးချက်ချင်းခေါ်ယူမယ်လို့စစ်ကောင်စီကချင်းချောက်ထားပါတယ်စစ်မှုထမ်းဖို့အတွက်ရွှေတောင်နဲ့ဈေးပိုင်းရက်ွက်တွေမှာမဲနိုင်ရွေးချယ်သွားမှဖြစ်တယ်လို့ဆိုပေမဲ့ရွှေတောင်ရက်ွက်မှာတော့စစ်မှုထမ်းဆောင်ချင်တဲ့သူတွေအသင်းရှိနေတယ်လို့အစည်းအဝေးတက်တဲ့သူတွေကပြောပါတယ်မွန်ပြည်နယ်မှာစစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေပြည်ပထွက်ခွာမှုမြင့်တက်လာတဲ့အတွက် SME လုပ်ငန်းတွေဆက်လက်လည်ပတ်နိုင်ဖို့အခက်အခဲဖြစ်လာနေတယ်လို့လုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါရယ်အသေးစိတ်ကိုတော့အမီဆန်ကသတင်းပေးပို့ထားပါရယ်ဒီသတင်းကတင်းစားလက်စား SME လုပ်ငန်းအများစုမှာလုကန်နေကြတဲ့လူငယ်လူရွယ်တွေဟာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်လုပ်ငန်းခွင်ကနေစွန့်ခွာပြီးပြည်ပနိုင်ငံတွေတန်းအလုံးရင်းနဲ့တွက်ခွာမှုတွေရှိလာခဲ့တာပါလုပ်ငန်းခွင်စွန့်ခွာသွားတဲ့လူငယ်လူရွယ်တွေဟာစစ်မှုထမ်းဥပဒေမှာကျုံးဝင်တဲ့အသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့သူတွေအများစုပါဝင်နေတာကြောင့်လုပ်ငန်းတွေဆက်လက်လည်ပတ်ဖို့တိကျမှုတွေရှိလာခဲ့တာဖြစ်ပါတယ်အဲ့ဒီထဲမှာစောက်လုပ်ရေးကုန်ထုတ်လုပ်မှုဝန်ဆောင်မှုထဲချုပ်တိမ်မှုဆောင်ရေးပါဝင်အသေးစားလက်စားလုပ်ငန်းတွေဟာလုပ်ငန်းဆက်လက်လည်ပတ်ဖို့အဆူအဆုံးခြေအနေနဲ့ရင်ဆိုင်နေရတာပါ SME လုပ်ငန်းရှင်တူကတော့စစ်မှုထမ်းဥပဒေသက်သွင်းပြီးတလကျော်တွင်မှာပဲလုံသား20ရာခိုင်နှုန်းထက်မနည်းရှော့ကျသွားတဲ့အတွက်လုပ်ငန်းတွေရာနှုန်းပြည့်လက်မနိုင်ခြင်းမရှိတော့ဘူးလို့တန်လွင်တိုင်းကပြောပါတယ်လုပ်ငန်းအနေနဲ့ပြောရင်တော့လည်းအခုလက်ရှိကျွန်တော်တို့စိုက်ရုံအနေထားကတော့အနည်းဆုံးကတော့20ရာခိုင်နှုန်းလောက်တော့ညော့တယ်လုပ်သမားဟိုလုပ်သမားဆိုတာလည်းကျွန်တော်လူငယ်ကြီးပဲခေါ်တာဟိုလူငယ်ဆိုတာသူတို့မနေရဲဆိုတော့သူတို့ထွက်တတ်ကြအဲဒီထွက်တဲ့နေရာကိုကျွန်တော်အစားတော့နေရာဒီပါသူတို့ညော့သွားတယ်ဥမာပဲတယောက်ညော့တယောက်အစားထိုးလို့မလွယ်တော့လေဒီချိန်သူတို့ကထွက်ပါနေတာထွက်တဲ့နေရာကပြက်လက်ဖြစ်သွားမှာပေါ့အဓိကတော့စက်ရုံဆိုတာအလုပ်သမားနဲ့လည်းပတ်ရတဲ့စက်ရုံလေကျွန်တော်တို့ဒီလောက်သားတွေကမရှိပဲနဲ့ကျွန်တော်တို့ကဘယ်လိုမှလုပ်ငန်းကိုရာနှုန်းကြီးကျွန်တော် run နဲ့နေရနိုင်ဘူးပေါ့နော်။တန်လွင်တိုင်းက SME လုပ်ငန်းရှင်တွေကိုဆက်သွယ်မေးမြန်းမှုရပြုလုပ်ငန်းတွေမှာဆိုရင်စစ်မှုထမ်းဥပဒေကြောင့်အနည်းဆုံးလုံသားတွက်ခွာမှု20ရာခိုင်နှုန်းကနေ60ရာခိုင်နှုန်းထိရှိတယ်လို့သိရပြီးပြုလုပ်ငန်းတွေဟာလုံးဝရနိုင်ရမယ့်အခြေအနေနဲ့ကြုံနေရတာပါ။စံမီလုပ်ငန်းရှင်ဦးကတော့စစ်မှုထမ်းဥပဒေကြောင့်လူသားရှမ်းပါလာတဲ့အတွက်ကျောင်းနေတော့တဲ့ကလေးတွေနဲ့တက်ကြီးပိုင်းတွေကိုအသုံးပြုနေရတဲ့အတွက်ထုတ်လုပ်မှုကျဆင်းလာတယ်လို့ပြောပါတယ်။အဓိကရင်ဆိုင်ရတာကတော့လောက်တာခြားဝမှုပြဿနာပေါ့ကော။ဟောလောက်တာခြားဝပြီးတော့လောက်ကတွေနှောက်နေတော့အလုပ်နေတယ်ပေါ့။ကျွန်တော်တို့ဒီထုတ်လုပ်ရေးအပိုင်းရောတက်စင်အပိုင်းတွေရောအကုန်လုံးကိုတော်တော်လေးကိုတော့ဟိုဒုက္ခဖြစ်တာပေါ့လူငယ်တွေမရှိတော့ဒီနောက်ပိုင်းကအဲဒီလိုမျိုးတောင်းအခြေခံတောင်းတွေဆက်မတက်တော့တဲ့အဲ့ဒီခက်လေးတွေအဲ့လိုမျိုးဟိုနည်းနည်းအသက်ကြီးတဲ့လူတွေနဲ့အဲ့လိုမျိုးပဲရှိတဲ့လူနဲ့အဆင်ပြေအောင်တော့လုပ်နေရတာပေါ့လက်ရှိကတော့တနေ့အခု100လောက်ကျွန်တော်တို့ထုတ်မယ်ဆိုရင်တော့အခုကတော့60ဝန်းကျင်လောက်ပဲထွက်တော့တော့ပေါ့အခုလိုလူငယ်လူရွယ်တွေဒေသတွင်းကလုပ်ငန်းတွေကိုစွန့်ခွာပြီးနှိစရာနိုင်ငံတွေကိုထွက်ခွာသွားတာကြောင့်အကြခင်ကလာတွင်းကျွမ်းကျင်လုပ်သားရှားပါးတဲ့ပြည်ထနာကိုကြီးကျယ်ရင်ဆိုင်ရနိုင်တယ်လို့အတက်ပညာရှင်တွေပါရှားပါလာနိုင်တယ်လို့သုံးသပ်မှုတွေရှိနေတာပါ။အမှန်မှာတော့ SME လုပ်ငန်းတွေဟာအာဏာသိမ်းကာလအတွင်းလျှက်စစ်မှုဆိုးရွားစွာပြက်လက်မှုနဲ့အတူစက်သုံးစီဈေးနှုန်းစမတန်မြင့်တက်လာတာ၊တိမ်ပူဆောင်ရေးဈေးနဲ့ကုန်ကျန်းပစ္စည်းဈေးနှုန်းကြီးမြင့်နေတာကြောင့်လုပ်ငန်းတွေလည်းပဲပုံအခက်ကြုံနေရတာပါ။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။